อะไรไม่เป็นหรอวะฉันรู้สตาร์ฟิตเนสคลาสการจูดูมาเลยเราเศร้าได้ดูเนี่ยฉันเนี่ยได้ไม่ยากเลยวะแม่เนี่ยอโปเนี่ยเอาเนี่ยฉันมีอะไรวะก็มาลีดีเอล็อกเอาวะเนาะสไตล์ว่าอะไรชุดนี้เนี่ยตัวจริงๆไปซ้อละขาจะยิงเว้ยล่ะตู้เดียวเลยเนี่ยมาซ้อจริงๆอ่ะอเป้ซีเนี่ยซ้อจริงๆเนี่ยอํานาจเนี่ยซ้อจริงๆเนี่ยสมมุติว่าไอ้ตัวคลาสที่จอยน์ด้วยอ่ะเอามาก้าล่ะสมมุติว่าก้าล่ะยาได้เพราะขนาดกูเนี่ยเป็นบอดี้เวทเทรนนิ่งเนี่ยลงเอาได้คลาสนี้ได้ชื่อคลีดิไปพี่ๆดูจี้ดิไปพี่แล้วเวทโทจริงๆเนี่ยสมมุติว่าคลาสที่ชื่อไอ้ตัวမျိုးป่ะเนาะเราดีมาสมมุติว่าพาร์ทเนอร์เทรนเนอร์ง่าจะไม่รู้มีด้าสมมุติว่าเสียอะไรอ่ะลาได้ส่วนเนี่ยอกลงวิวไซด์ไปดิตะเกยแล้วกูก็ไม่ลาหรอกป่ะเนาะกูลาเลยสู้กูปုံจริงๆเนี่ยไอ้ตัวท้าจริงๆนะเราไม่เหม็นหรอวะฉันเอารูสตาร์ฟิตเนสคลาสการดูดูวะเลยเท่หรอวะแล้วฉันเอารูเนี่ยชิมบ่เนาะตัวเราไม่ไม่เราตีเลยไม่ตีเนี่ยตะชู่ตัวนี้จะฉันเอาชิมปะหรอวะเนาะฉันเอารูจริงอ่ะดีดาวกลามาชื่อหรอชื่อหรอวะดาวกลาฉันเอารูดีตันทุมาล้ํามาปอมมาชื่อหรอวะเนาะဒီကျွန်တော်တို့เนี่ยနီးပါဝင်ကြပါဆိုလို့ရှိရင်ကျွန်တော် max design နဲ့နီးတယ်ဒါတော့38 gate ပေါ့เนาะ gate house ပေါ့အဲ့နေရာမှာရှိတာပါနာမည်ကကျွန်တော် star fitness club ပါဟုတ်အဲကျွန်တော်ရေကျွန်တော်ဆရာရေနောက်ထပ် share မှာတရား3000ကျွန်တော်ပေါင်းခံလာတာပါဟုတ်ဒါမှကျွန်တော်တို့အစတစ်ထပ်ပဲရှိတာခင်ဗျာတစ်ထပ်ပဲရှိရေကျွန်တော်တို့ကလည်း cool down လို့ပုံစံမျိုးသဘောကျတယ်ဒါပေမဲ့အခုအဲလူတွေတဖြည်းဖြည်းများလာတဲ့အခါမှာစော့တဲ့အခါသူကအရင်တောင်းနေတော့ကြက်သိပ်လာတယ်ပေါ့နော်ညနေပိုင်းလေးဆိုလို့ရှိရင်အဲတော့မို့သူတို့တွေအဆင်ပြေအောင်လို့ကျွန်တော်ကနောက်တစ်ထပ်လေးဒီ COVID doctor မှာကျွန်တော်ဒါလေးထက်ချက်လိုက်တာပေါ့နော်အပေါ်နောက်တစ်ထပ်ထက်တင်လိုက်တာပေါ့အဲအပေါ်တက်လေးကျွန်တော်ပြချင်ပါတယ် class ဆိုလို့ရှိရင်ကျွန်တော်တို့ဒီ zumba လို့ရမယ်ပြီးလို့ရှိရင်တစ်ခါကြတော့ရှင်တော့ကျွန်တော်တို့ဒီ body weight training class တွေရှိရဲကျွန်တော်တို့ဂျင်မှာကျတော့ဂျင်တီးတန့်ကြီးပဲမဟုတ်ဘူးပေါ့နော်ဒီခုနကတော့လို့ zumba ရှိမယ်ကတာပေါ့နော်ပြီးလို့ရှိရင် body weight training class ရှိတယ်ဒီခန္ဓာကိုယ်နဲ့ပဲလှုပ်ရှားပြီးဆော့ရတဲ့အားကစားမျိုးတွေပြီးလို့ရှိရင်နောက်ခုကျတော့ kickboxing ရှိရဲ kickboxing ကတော့ကျွန်တော်အောက်မှာပဲလူတွေများနေတယ်ပေါ့အဲ့လိုမျိုး class တွေရှိရဲကျွန်တော်ရှိမှာ class က3မျိုး3စားလောက်ရှိတာပေါ့နော်အပေါ်တက်ကတော့အဲ့အားတွေကျွန်တော်လုပ်ပေးထားတာပေါ့ပြီးဒီဘက်ချမ်းမှာဆိုလို့ရှိရင်ဟိုဘက်အပေါ်ဘက်ဟိုဘက်ချမ်းမှာဆိုတော့ bike ရိုက်ဖို့နေရာလေးလုပ်ပေးထားတာပေါ့โอเคจีบอ่ะจอยสุตัวเมียนได้ตุ้ยดูสิตัวกล้องแท้มาออกเปิ้ลมายกขึ้นมาตุ้ยด่าวะตัวหูพ่อมาจะเราก็ดีปี้เสร็จนี้เราทาราไปด่าวะเนาะปี้เสร็จนี้ရှိတယ်အဲပြီးရှင်ဒီမှာဒီ cross trainer တွေရှိရယ်ပေါ့เนาะဒါတွေကကျွန်တော်တို့ warm up အနေနဲ့ပေါ့เนาะ weight charging နဲ့တူတူတွေကျွန်တော်စက်တွေထားထားပေးရတယ်ဒီဘက်ကျနေ့ဒီဘက်ချမ်းတွေတို့ဒီဘက်ဒီလိုမထားတွေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကျွန်တော်တို့ကြိုက်တာပေါ့เนาะကျွန်တော်တို့အလေးအများကြီးဆော့မယ်အဲ့လိုမျိုးဟိုကတမားတွေတော့ကျွန်တော်ဆော့လို့ရနေရတယ်ပေါ့ဟိုဘက်ချမ်းဆိုလို့ရှိရင်အဲ့လိုပါပဲအလေးတွေကျွန်တော်တို့အများကြီးထားထားပေးရတယ်ပေါ့အလေးတွေဒီလိုဒမ်ဘယ်တွေကကျွန်တော်တို့40 kg လောက်ရှိရယ်ပေါ့ဒမ်ဘယ်တုံးတွေလည်းကျွန်တော်ထပ်မှထားသေးတာပေါ့เนาะကျွန်တော်တို့ဒီ50ကနေပြီးတောင်းထက်100 kg လောက်ရှိစမ်းမထားသေးတာပေါ့ကျွန်တော်တို့ကအခုမနေနဲ့ဒီအလုံးတွေကကျွန်တော်တို့ကမတာအားမရတာတစ်ခါကျထပ်မလာတာလေးရှိရအောင်ဒါပေမဲ့အခုချိန်ကတော့မရောက်သေးဘူးပေါ့နော်ဒီအောက်ဘက်ချမ်းကတော့ကျွန်တော်တို့ဒီ weight training တမားတွေအားပါဆော်လို့ရမယ့်ပုံစံမျိုးတွေပေါ့နော်စက်တွေများများလေးပေါ့နော်ဒါတွေကကျွန်တော်ဟိုဟာကောင်မလေးတွေရဲ့ locker ပေါ့နော်စတိုင်ရောအဲ့လိုမျိုးထားไอเดียပေါ့ไอเดียရဒါကျတော့ယောက်ျားလေးတွေယောက်ျားလေး locker ပေါ့ဒါလိုလောက်ကဒီထဲမှာကျွန်တော်တို့ယောက်ျားလေးတွေအင်ဂျီပေါင်းပြီးလဲတယ်ပြီးကိုယ့်ပစ္စည်းတွေထားလို့ရမယ်ပုံစံမျိုးပေါ့နော်ဒါကတော့ကျွန်တော်တို့ဒီကိုယ့်ဖုန်းလေးတို့ဟိုဟာတခြားတင်ကျင်တဲ့ဟာတွေတင်လို့ရအောင်ကျွန်တော်ထားလာပြီးသားတော့ကျွန်တော်တို့ဒါဒုတိယတက်ကိုကျွန်တော်တောပါမယ်ဟုတ်ကဲ့ပါဒါကျွန်တော်တို့ခုနကတော့ချဲ့ထားတယ်ဆိုတော့ဒုတိယဘက်ချမ်းပေါ့နော်ဒီဘက်ကျွန်တော်နောက်မှမြင်နေရတာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ bike ရိုက်ဖို့အတွက်ကျွန်တော်တီးတက်နေရပါဘောเนาะခုနကတော့ကျွန်တော်တို့ဒီကာလန့်ဖို့လို့လဲပေါ့เนาะပါတာပေါ့ခုံလေးကျွန်တော်တို့ထပ်မထားတာလေးရှိတယ် bike တီးတက်ရိုက်ဖို့ area လေးတခုကျွန်တော်ဖန်တီးပေးတာတော့ဟိုဘက်ချမ်းတော့ကျွန်တော်ရုံးကလုံးမှာနောက်ပိုင်းကြိုက်အခုလောဆယ်တော့ဖျားစင်မရှိရယ်ပေါ့เนาะအခုဒီဘက်ချမ်းကဒီဘက်ချမ်းကကျွန်တော်တို့ဟိုပါပေါ့เนาะဒီအခုလောလောဆယ်စက်တွေနည်းနည်းပဲထားရတာဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုနကပြောသလိုမျိုးဟို class တွေပါလောက်တဲ့ခါကျလို့ရှိရင်အဆင်ပြေပြီးကျွန်တော်ကလေ
ไอ้อปอนเนี่ยเอาเนี่ยกูจนว่ากูตะเกรงอ่ะบ่าวไม่มีอ่ะบ่เนาะไม่มีอ่ะเตียวเนี่ยคอนเนคชั่นไม่ชื่อออกมาสู้จนหม่านนี้เนี่ยลงขึ้นน่ะบ่เนาะไอ้ไอ้ห่าก็เลยโหสอดได้ดูเนี่ยจนเนเน่ต่ายมีอ่ะบ่เนาะหม่านเนี่ยอปอนเนี่ยเอาเนี่ยจนมีอ่ะบ่အဲ့ကျွန်တော်ကအဲ့ဒါကြိုက်တာဗောနော်မြင်နေရတဲ့ခါနှုတ်ဆက်လို့ရတယ်လေအေးဘာညာရောအသိရလားအဲ့လိုမျိုးရှုတွေကတော့ဟိုဒီဥစ္စာနင်းလို့ရပါမလားဗောနော်ပြုတ်ကြမလားဗောဒါပေမဲ့နင်းလို့ရပါတယ်တကယ်မခုံလို့လည်းရတယ်တကယ်ဒီဥစ္စာအပေါင်ချင်းအများကြီးခံနိုင်အောင်ကျွန်တော်လုပ်ပေးထားတာဗောနော်အမကန်နေဆောက်ထားတာဗောနော်အာအကိတစ်ခုဖြစ်သွားသူတို့ကျွန်တော်ပြန်ရောက်ခိုင်းပါပြီးရှင်အာဒီမှာကျွန်တော်တို့ဒီစပိန်စီးရလေးရှိရဗောနော်ဒီအပေါ်ကနေကိုကလမ်းကြီးရခါကျတော့ရှင်အဆင်ပြေတာဗောသိရမလားအဲ့လိုမျိုးစပိန်နေဆိုလို့ရှိရင်ကျွန်တော်တို့ကထပ်မှန်ထားလေးရှိရပါတော့။ဒီဘက်ချမ်းမှာစတစ်ကာလေးကျွန်တော်ထပ်ခဲ့ဖို့ပေါ့နော်။စတစ်ကာတွေနဲ့ပုံစံဒီဇိုင်းလေးတွေထပ်ခဲ့ဖို့။ဒါပေမဲ့ဒီဒီဇိုင်းတွေကကျွန်တော်ရွေးနေရတဲ့အဲ့လိုမျိုးဟိုကျွန်တော်လည်းမအားရနဲ့ဆိုတော့ဟိုမထုတ်ပြသေးဘူး။အမှန်ဒီဘက်ချမ်းမှာလည်းကျွန်တော်အဲ့လိုဟိုအနောက်ကအဲ့လိုမျိုးအမေးအကြီးကတ်ရှင်တာ။ပုံနေနဲ့ပေါ့နော်။ဟိုဘက်ချမ်းမှာလည်းကတ်ရှင်တာပေါ့။တကယ်တမ်းကိုကမလှလို့ပေါ့နော်။ကိုလှရဲဆိုကိုပုံအကြီးနဲ့အဲ့လိုထားခြင်းတာ။အဲကိုကလည်းအခုလောလောဆယ် training ပြန်လုပ်နေလို့ပေါ့နော်။ဟုတ်ဟိုဘက်ကဟိုဟိုဘက်နည်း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 ပြမယ်နော်ဒီဥစ္စာရဲ့အနောက်မှာဆိုလို့ရှိရင်တော့အမသာတော့ဟိုကျွန်တော်တို့ဖွင့်လိုက်ရတယ်ဒီဥစ္စာရဲ့အနောက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟိုဒီဒီရောက်ဝင်နေနေဖို့အတွက်ကျွန်တော်တို့စီစဉ်ပေးထားတာဗောနော်အနောက်မှာ kitchen နဲ့ရှိတာဗောကစ်ချင်ရှိမယ်သူတို့နေဖို့ထိုင်ဖို့အခန်းတွေရှိမယ်ကျွန်တော်အနောက်မှာလည်းကျွန်တော်တို့စောက်ထားတာရှိတယ်တော်တော်ဒါကမပြတော့သူတို့ရဲ့နေတဲ့ဟာလော်လေးကြည့်ရမလားအဲ့လိုမျိုးပါဒီဒီဥစ္စာဒီနေရာတော့ကျွန်တော်တို့ဘိုက်ရိုက်လို့ရမယ်နေရာလေးတစ်ခုနေနေလုတ်ပေးထားတာဗောနော်ကျွန်တော်ဂျင်းဆိုတော့အဲ့လိုပဲတက်တက်ရဲလုံးဝမရှိသေးတာအကုန်လုံးဒါကတော့ကျွန်တော်တို့ဒီဘက်ချမ်းကိုတော့ကျွန်တော်တို့ဒီရုံးခန်းနောက်ပိုင်းကလုတ်မှာဗောနော်ကျွန်တော်တို့ကဒီစီဝေးတွေပါရှိတဲ့ခါကျတော့ရှင်ဟိုအောက်မှာပဲထိုင်ပြီးလုတ်နေရတဲ့ခါကျတော့ဒီအခန်းလေးဒါလေးကျွန်တော်တို့အခန်းလေးနောက်ပိုင်းလုတ်မှာဗောနော်တက်တက်ရဲကိုကစီဝေးခန်းလို့ပုံစံမျိုးလုတ်မှာဗောအခုဒီကျွန်တော်တို့ဟိုလုတ်ပေးနေတယ်သမားလည်းအခုကနေမကောင်းဖြစ်နေတယ်အဲ့ဒါကြောင့်မလို့ခဏ break ထားအဲ့လိုမျိုးဒါဆိုလို့ရှိရင်ကျွန်တော်တို့ renovation လုပ်တာကျွန်တော်တို့3ခါလောက်တော့ရှိတော့ပါပြီဘာဖြစ်ဆိုတော့ဟိုပထမတစ်ခေါက်တော့ဆိုဟိုဘက်တိပါလိမ့်မယ်အဲ့တော့အပွင့်ပြည့်ရှင်ဒီမှာမှန်နေတယ်အဲ့လိုမျိုးပေါ့နော်တစ်ခုပြီးတစ်ခုကျွန်တော်တို့ကဟိုဆော့တဲ့လူတွေအဆင်ပြေအောင်လို့ကျွန်တော်တို့တဖြည်းဖြည်း upgrade လုပ်တာပေါ့ကိုရှိရဲ့နေရာနေထားလေးနဲ့ဟိုအဆင်ပြေပြေလေးဖြစ်အောင်လို့ကျွန်တော်တို့ကစေတနာလေးလုပ်ပေးတာပေါ့နော်အဲ9000တဲမှာဘာပဲပါမလဲဆိုခုနကပြောတဲ့ class ကြီးအကောင်လုံးကိုကျွန်တော်တို့အခမဲ့ join လို့ရတယ်ခုနက class တွေဆိုတော့ kickboxing ပါမယ် zumba ပါမယ်ပြီးလို့ရှိရင် body weight training class ပါမယ်တခါကျတော့ကျွန်တော်တို့ကချို့လူတွေကအများစုကဂျင်ကြီးပဲဆော့လာတဲ့ခါကျရှင်ညင်းငွေလာတယ်အဲတူတယောက်တည်းနဲ့မဆော့ကျင်ကြအောင်အဖွဲစည်းနဲ့ဆော့ကျင်တယ်အများနဲ့ဆော့ကျင်တယ်ဆိုလို့ရှိရင်အဲ့လို class တွေကို join လို့ရတယ်ဟိုမှာကလာဆိုလို့ရှိရင်ကလာရတယ်ဒါမှမဟုတ်ရှင်အလေးတုံးနေမဟုတ်ဘဲနဲ့ဒီလိုခန္ဓာကိုယ်နဲ့ပဲ body weight training နဲ့လောရတဲ့ class တွေလည်းရှိရယ်ဒါမှမဟုတ်လို့ရှိရင်လည်းပဲဒီကလေးတွေပဲဖြစ်ဖြစ်လူကြီးတွေပဲဖြစ်ဖြစ်လက်ဝတ်ထိုးကျင်တယ်ဆိုလို့ရှိရင် class တွေရှိရယ်အဲ့လိုမျိုးပေါ့နော်အဲ့ဒါတွေအကုန်လုံးကျွန်တော်ပတ်စံထပ်ပေးစာမလိုဘဲနဲ့ဒီ9000နဲ့မှအကုန်လုံးပါပြီးသားပြီးနောက်တစ်ခုကကျတော့ဟိုပါပေါ့နော်ဒီကျွန်တော်တို့ဒီမှာဆိုလို့ရှိရင် personal trainer ငားကြမလို့အဲ့တခြားနာမည်ကြီးကျင်တွေတို့အဲ့လိုမျိုးဟိုတံမိုးကြီးရှင်တွေပေါ့နော်သူတို့ဆိုလို့ရှိရင် personal trainer ကြီးငားရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာကျတော့မိသားစုလိုမျိုးပဲဆရာတွေကလာတယ်ဆိုတာနဲ့အကုန်လုံး view site ပေးတယ်အဲ့လိုမျိုးပေါ့နော်ဒီပတ်စံနေနဲ့မဟုတ်ဘဲနဲ့အကုန်လုံး like view site ပေးတာဟုတ်အောက်ထပ်ကိုပြန်သွားကြည့်ရအောင်အားလုံးပဲကျွန်တော်ဒီအခုအောက်ထပ်ကိုကျွန်တော်ပြန်ဆင်းလာပြီအောက်ထပ်မှာတော့ပုံမြင်ရတဲ့အချိန်မှာဟောမှာစူးစမ်းနေပြီစူးစမ်းနေပြီအောက်ချမ်းရှင်တို့အဲ့လိုကြာတော့အရှိရလာကြည့်ရအရှိရလာကြည့်အရှိရလာကြည့်ပါဒါတွေကကင်မရာလေးနဲ့ပြလိုက်ပိတ်သက်တယ်ဟာရောပြီနောက်တစ်ခေါက်မှကြည့်လိုက်တော့နော်တော်တော်ကင်မရာရှိရတော့လှအောင်ပြင်ပြီးတော့အလှတွေပြင်ပြင်တယ်ဟုတ်လားကျွန်တော်ရှိနေဆိုရှင်ကျွန်တော် view site ပါတယ်။ယောက်ျားလေးမမဟုတ်မိန်းမလေးမမဟုတ်အကုန်လုံးကျွန်တော်က view site ပေးတယ်။
ตัวจริงว่าใครจะคุยแบบสิ่งขนาดนี้เนี่ยประเทศอะไรขนาดนี้เราทำไม่ใช่หรอทำไมที่อาเซียนก็ล้วนก็ล้วนที่ชิ้นที่ว่าเลยก็เส้นมาเรื่องวิสัยทัศน์ตัวเองกันด้วยว่าจริงๆไม่ใช่ก็ล้วนดูวิสัยมาแบบบ่เนาะประมาณนั้นตัวนี้จะโกงบ่เนาะโจโซ่ละแบบมาชีมาเส้นโซ Left yourself 嘛，各个国家嘛，各个国家嘛，各个比赛内嘛，那各个比赛内嘛，肩膀不一样，你假如白天嘛，稍稍比赛不行，哎，我以前老晓得，肩膀锻炼有做啥嘛，风波高了嘛，就不会老得。มายิ้มชกเองมั้งเนาะสังหารไม่นายว่าเราชอบรู้ด้วยกูเลยได้ทุเราไปดีได้แล้วอะไรเนี่ยเนวันเราติดหนามั้งเนาะเพราะว่าว่าล่าอะไรเนาะมั้งเจ้ามาบ่อยจีเจ้ามาจริงจังตบาร์เลยเจ้ามามาจนเราช้าที่ใส่ดีจนเราสอบเลยกูมาทำว่าเราเฮ้ยเดี๋ยวพุทธันยิ้มยิ้มชนะเลยส่วนเรามันเจ้ามาบุกรู้จีกูรู้จีนอะไรมั้งเนาะพุทธันยิ้มชนะส่วนเรามากูว่าเจ้ามาจะช้าไปลงสุดบอลลูนี่อะกูมาทำว่ากูเชื่ออะไรมีตาดูดีเลยกูเชื่อดูดีเลยเชื่อปีไหนกูรู้จีเนี่ยกูเห็นมันจะเป็นอะไรเนี่ยกูจ้าอะไรเนี่ยแล้วเจ้ามาเอาไปดีกว่าเนาะเพราะว่าเราเจ้ามาเอาไปจนเราคุ้นเราแต่ปุ่มมันนี่เป็นจนเราชอบดีแล้วแล้วเราที่อ่ะกูชี้ชี้เนี่ยไปเดินที่อาลงเลยเจ้ามาไปที่เนี่ยแล้วเจ้ามาเอาทุกทุกคู่เราเจ้าที่จริงอันนี้เราสอนมาเราจนที่อันนี้คือเราเจ้าอย่างนี้ไปที่เนี่ยเราจริงอันนี้ไปแล้ว